Oh,
classes for filming the be a type of method for life. Ali must put a line on hold, long of filming the line name to dwelling. A Djanga and Lang, they every dream about like a cutting jungle. เจ๊ก็ไปแล้วซ่าอ่ะโอ้โหยาเนาะนะเสร็จๆๆโอ้คณะคณะโอ้ปู่ๆยาสิต่ออะค่ะตู้ตัวแฟมิงอ่ะตะพักก็ตะพักฝั่งแมสแมบรูโน่ตู้เป็นคนที่กูจะชื่อเลยป่ะเนาะก็ไปป่ะซอลโล่ตึกสมดีอืมเดี๋ยวมากระลอกก็อลอกทีเหรอยังเนาะแต่แม้นอโปนแม้นตรุดีวิโลช่างเนี่ยหนีเลยป่ะเนาะตู้อกองตรงเนี่ยเปลี่ยนไปแล้วเนี่ยซอเนี่ยกระลอกแกเป็นเซวินแดเมจจ้าเนี่ยตรุเนี่ยซุยรอกแกแดเมจลงอ่ะตอนนี้อัตตอดเส
Tua kau dah kau belum ada sembilan tu lor.
ဘက်ကဒီအင်ဂျင်နာချုပ်ပြီးတော့မယ်တားမတ်နေနေဒီနေရင်တန်းတန်းကျလဲဆိုတဲ့ချိန်မှာတော့အက်စမှာပြန်ပြီးတော့တေးသွားတယ်ပေါ့နော်โอเคပါအက်စမှာတော့နေနေနဲ့ over confidence ဖြစ်သွားတဲ့နေရာမှာတော့သူ့နဲ့ရှင်းဆုံးလို့မရတာရာဩဘာလို့ကောက်ကလည်းစဝေးတူးမယ်ဒါပဲကျွန်တော်မပြတ်ပါဘူးဒါပေမဲ့တော်တော်နာတယ်နာတယ်ဒါသူ့အနေနဲ့အားလီမှာတော့မရဘူးဟုတ်ဆိုမဲ့ဒီချိန်မှာ Esmeralda ကိုသူ့အနေနဲ့ retire ပြဖို့အတွက်အချိန်ကြီးရကြာရောက်လာခဲ့တယ်။အဲအားလီမှာတော့သူ long of family space မတောက်ဘူး UK ပြန်ပေးထားရတယ်။ဒါပေမဲ့အခုချိန်ကြီးရဝမ်းနေစရာဇွန်နဲ့ပဲပွဲချိန်7 minutes ဆိုတဲ့အချိန်မှာ clock သူကဒီ item နဲ့နှစ်ခွက်လည်းဖြစ်လာ။အဲ့ကဲ तू က item ဝါတေး hero gate တော့မရောက်ဒါပေမဲ့ तू ရဲ့ဒီ network ကအစဒီပဲဒီဘက်က Bruno တက်ပို့ပြီးတော့တောက်သွားပြီပေါ့နော်။ဟုတ်ကဲ့ပါ။ဒါကလည်း तू ရဲ့ဒီယူလာတဲ့ emblem နဲ့ retreat ဒီ playing style အရ network နဲ့အဲ့ကြောင့်ဝယ်သွားတော့မင်းဆိုရင်ဒီတော့မှနောက်ထပ်မှကတိုးလေးကတိုးလေး first floor ကိုတက်နေတယ်အဲတီးလို့ဘယ်သူမှတော့မှသတိထားမိလိုက်တော့ရှေ့ကိုတိုးလို့မရဘူးဘယ်တော့ရှေ့မှနှောက်ထားပေးတယ်ဘက်စီရောအသေးခန့်ဖြင့် sacrifice လုပ်သွားတယ် first floor ကိုချုပ်ခဲ့ပြီအဲအများကြီးတန်ပါတယ်သူတို့ဒီ lawyer ဖို့အတွက်နဲ့ဘက်စီရတကောင်မဲရှင်းလိုက်ရတာတော့အများကြီးတန်နေပြီးတော့ Bruno ရဲ့စီ second idea best guy by PY ဆိုတော့ဒီ first floor ကို defend ဖို့တော့မှလည်း Pokemon မှလည်းဒီလုံလောက်တလောက်ဒီ damage တွေပါလေပါလာပြီပေါ့နော်ကဲ S5 item ကြည့်မယ်ဆိုရင်လည်း feather ဟိုမှာ holy grail ချက် reaper နဲ့ chain gear နဲ့ဆိုတော့တော်တော်လေးလည်းဒီ S5 ရှိက damage ကလည်းများနေဦးမှာပဲများနေပြီသူ့အနေနဲ့ဘာထပ်သွားမလဲဆိုတော့ glory one မဲ့သွားမလားဒါမှမဟုတ်ရှင်အမ်ကြောက်လို့မရဘူး glory one ကဒါမှမဟုတ်တော့ genius one နဲ့ genius 23ဆိုရင်မစိုးဘူးเนาะဒီချိန်မှာဆိုရှင်ဒီပေးရတဲ့ဈေးနဲ့တွေ့ထွက်တဲ့ damage ကလည်းတော်တော်လေးလည်းများတယ်ဟာပြီးတော့နောက်တစ်ခုက explorer နဲ့ဒီ quest မှာသူဒီဘာလို့လဲသူတို့ကဒီနည်းနည်းလောဘကြီးလိန်3လိန်သလုံးခွဲပြီးတော့ brand ပုတ်တယ်အောက်လန့်ဒီ cloud ကလာရအချိန်မှာဒီ mid မှာသူတို့ဘက်ကဘာစီယာတီးသွားတော့9ရောက်4ရောက်အပေါ်လန့်ကလည်း6ရောက်ခီး creep ကိုကြောင်းလာဆိုတဲ့အချိန်မှာလိုချင်တဲ့ mega top ပေါ့ first top နဲ့ brand ပေါ့မရနိုင်ဘူးပြဟုတ်ဘာကိုအေးစေးပါတကောဒါတော့သူချိန်ရောက်လာအညော်တလိုင်းအညော်တလိုင်းဒါပေမဲ့သူအနေနဲ့ကအကဲ the best year ဆိုရင်တာမသိသွားခဲ့ဘူးဆိုရင် brand နေနဲ့က mega တလန်းလောက်တော့အနည်းဆုံးကြာမှာတော့တီးကြတယ်ဒီ cloud gate address ပြရလဲတော်တော်လေးလဲများတယ်အိုင်ဂျန်လဲထွက်နေတဲ့အချိန်မှာဒီ tower သူဘယ်နဲ့ချက်မတော့ပြစ်မှာတော့မဟုတ်ဘူးအမှန်နဲ့နည်းနည်းလောဘတော့ကြီး lane 3 lane ဆိုတော့လဲခဏတော့တော့ဒီ tower လဲမရခဲ့ဘူးပေါ့နော်ဟုတ်ကဲ့ဒီအချိန်လေးကတော့ ebot sc အတွက်အချိန်ကြာလေးလေးပိုဆိုးလေးဆိုတဲ့အနေနဲ့ပိုကြုံလာတော့မယ်သူတို့အနေနဲ့ရှေ့ကိုတက်ဖို့မပြောနဲ့သူတို့လောက defenses only ဆော့ရမယ် defenses only ကိုဆော့ရမယ်အဲ့လိုမကောင်းတာတက်ကိမ်းမှာပဲရပါဗျာအဓိကတော့အဲ့သူတို့ရဲ့ပြဿနာအင်ဂျလာပူးလို့မရတော့တဲ့ပြဿနာအစမလာကိုပို့ပြီးတော့ဒုက္ခပေးလို့ရအောင်အင်ဂျလာပူးပေးတယ်လို့ပြောဟုတ်တယ်ဖြစ်သွားတဲ့ case ကြီးဟာဆိုတော့ဒီတကယ်နေလာနည်းနည်းအပေါ်လိုမျိုးကြီးတော့မှဖြစ်နေသူရဲ့ anime ကဘာအဖက်မှမဝင်ဘူးတစ်ဖက်က hero အတွက်တော့မှပို့ပြီးတော့ပျော်ရကောင်းနေတယ်ပြီးတော့ဒီ Pokemon ဆိုတာလည်းသူလည်းသိပြီးကန်ခွင့်ရဖို့တက်ကအရှိအ Aeron သူရဲ့ဒီ train way ဒီပေါင်းစင်မော level 1 stand ကြီးအများကြီးအဆင်ပြေမှာပဲဒီ Bruno ကန်ခွင့်ရမှာပေါ့နော်ဒါမှလည်းဒီ Bruno ခံနေပြီးဘောကလည်းမတွေ့ဘူးပြတစ်ဖက်မှာလည်း Bowser stand ကြီးရှိသလိုအဲ့ဒီချောင်းကလည်းဒီ cool ride ပေါင်းစင်မော်ကိုပြန်ပြီး cancel လုပ်ရတယ်ရရလေးတွားပြီးတော့အားသာတယ်အဲ့အဲ့ဒီတိုင်းမှာနောက်ထပ်ပြဿနာတစ်ခုက cool ride ရဲ့ပြဿနာပါ cool ride က attacking ဦးစားပေးတဲ့ tank ဖြစ်တဲ့အတွက်သူ့အနေနဲ့က defense ဆော့ရတဲ့အခြေအနေကြိုင်အဝဲအဝဲတစ်ချက်မှာသွားတာနဲ့တစ်ခါတသိန်းလုံးဒုက္ခပေးသလိုဖြစ်သွားနိုင်တယ်။နောက်ထပ်တစ်ချက်ကသူ့အဝင်ကောင်းတယ်ဆိုတော့ဗတ်တစ်ဖက်ကပါနေရကဖလာဖလာအဲ့ဒီကောင်ကအဆိုးဆုံးပဲအဆိုးဆုံးပဲတောက်ရှာကိုဖလာတို့ဒီကောင်လက်ကဲကန်ဆောက်တဲ့အစပါတို့စတောင်းမလို့မနှစ်ချက်ပဲကဲအဲ့ဒီ1 2ဒါပဲနော်ဘာလို့ JBL မို့သူကလည်းဒီ damage ဆုံးနေမှာပဲနည်းနည်းဒီ support တိုက်ဆုံးနေဆိုတဲ့အချိန်မှာတော့ online mega ပေးလိုက်ရသလို hero kick တကောင်ထပ်ပြီးတော့ပဲ JBL ပေးဆက်ထားရင်ပွဲတင်14မိနစ်ခွဲမှာတော့တော်တော်လေးကိုတားတဲ့ပုံစံတစ်ခုနဲ့တော့ brain sport သူတို့ဒီ game 1တော့တော်တော်လေးတော့ကြီးတော့ချိုးထားလိုက်ပါအဲ့တော့ loss ဆက်ပါဆိုတော့ online mega ဒီခါပေးထားရပြီးတော့14မိနစ်15မိနစ်ဆိုတော့နောက်ထပ်ပတ်မိနစ်လောက်ထိတောက်ခံနိုင်မလဲပေါ့ဘူးနိုအိုက်တန်ဒီသူကလည်းဒီမကြိုက်ခင်မှာဒီဘေးဆိုဒစ်ပေးပြီးတော့မပြောနေရင်တော့မပြီးတော့ပြီးပါပြီဆိုတော့
ไอ้เจ้าเนี่ยตลอดเลยเนี่ยเมียเราเมียเลยใช่ไหมเนี่ยตะปักก็แมสมาเนี่ยชิงจ้าเราตุ้มมาบาบแบบมาเมียอูเจ้าเงี้ยเลยดีตะปักก็แบรนด์มากูอกลงไปได้ส่วนตัวเจ้าดีแบบตีปาพี่แล้วขึ้นนี่แหละกลางเนี่ยสาวชิงปูกิมัวแดเมจกับชิงปีรู้เมียตัวขึ้นนี่แหละเลยป่าเลยเปล่าโอเควะไฮกราวด์เดฟเฟนส์ส่วนชิมมันเนี่ยจะจ่อเราก็เลยอ่ะสาวพี่ตัวเนี่ยไอ้ตัวตัวเนี่ยอาลีมาตาเลยเว้ยบรูโน่เนี่ยก็เฟมินิส
lo na so na piao bi win lo ya la ba se shi ya ne zot do ga bi ya na ma so na da ka vivo sc ba se ma ga pyan yu wa ke ba drama ga di ko ba si ya tei lai dai ya tru ga di lo a mye dai ya da a de na o chi me so chin tru di ba si ya sacrifice ro ba tru pa ne po bi lo u da pe da de di asma ne ba si ya to to li pwe thain lo kaung ne ya tru ba ga second lo ni ba no pa ni bi no tru ba ga hyper na kaung mye ni bi ကလောက်က ဒီ ဒီဘွဲလုံး ဆော့လာတာ तू အသေးနဲ့ တော့ မသက်ဆိုင်တဲ့ ပုံစံ မျိုး ပဲ तू တာဝါလိုက် ယူပေးတယ် ဟီရိုကေ တကောင်မှ မမြင်ဘူး ဒါပေမဲ့ နှစ်ခါ တော့ တည်ထားတယ် assistant 3 က ဟုတ်ကဲ့ အဲ့ play style ကတော့ နည်းနည်းလေးတော့ ပြောရမယ် ဒီလိုတာပဲ ခံတယ် လို့ ပြောလို့ရတယ် ဒါပေမဲ့ ဆိုတော့ तू asmodo ထားထားတဲ့ အတွက် asmodo ဒီဘာလဲ ဘာကြီးချက်ထားဟီရိုရာဒီဖန်ဆော့တာပဲသူ့အဓိကဖန်ပေးထားတယ်အဲ့အခုချိန်မှာသူတော်မလို့တော့သူ့ကိုပြောစိတ်ကြိုက်ဖန် Chef, Asmodo, auto fan, and Kevita, Atasia, Tire, the Dominica, Pio, Limian, Okay, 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 ok